အားလုံးပဲမင်္ဂလာပါဒီနေ့ drawing လေးတစ်ခုဆွဲကြည့်ကြမယ်ဘာ drawing ဆွဲကြည့်မှာလဲဆိုတော့ student ပုံဆွဲကြည့်မှာပေါ့နော်အဲ့ဒါဆိုရင်ဒီကြောင်လေးကိုထည့်လိုက်မယ်ကြောင်လေးထားလိုက်ရတယ်မထားဘူးဒီတော့ထည့်လိုက်မယ်အဲ့တော့ပုံဆွဲမှာဆိုတော့ pencil ပဲသုံးလိုက်မယ်ဒီ pencil ဒါရတော့ဒီခဲတံစကြီးနေတယ်အဲ့ဒါကိုပေးလိုက်မယ်50လောက်ထားလိုက်မယ်โอเคခဲတံရပုံဆွဲမယ်ဆိုတဲ့ကြောင့်ခဲချဆွဲမှာဆိုတဲ့ကြောင့်ဒီမှာ add extension ဆိုတာရှိတယ်ဒီမှာ pen draw with your sprite ဆိုတာရှိတယ်အဲဒါ checklist နဲ့ okay ဒီ plot အစ်ပေါ်လာပြီပေါ့နော်အဲတော့စဆွဲတော့မယ်ဆိုတဲ့ကြောင့် pen down ပေါ့မျိုးအောက်ချမယ်ချလိုက်မယ်ချပြီးဆွဲမယ်ဆိုတဲ့ကြောင့် motion နဲ့မှာ move ဘလောက်အကွာဝေးဆွဲခြင်းလဲဆိုရင်100 step ကိုစဆွဲကြည့်โอเคလို့ပြီးရင်အောက်ကိုဆင်းကျင်တာအောက်ကိုဆင်းကျင်တာပြောတော့10အဲဒီမှာအောက်ကိုဆင်းမယ်ဒီအတဲ့ပဲဆင်းမှာဆိုတော့90 student ကြတော့အနားလေးပဲလုံးညီနေတာကို student လို့ခေါ်တယ်โอเคအောက်ဆိုရင်ပြန်ဆွဲကြည့်မယ်ဒါကဘယ်လိုဖြစ်တာလဲဆိုရင်erase မလုပ်ခဲ့လို့ပထမဆွဲပြီးသားကိုမဖြတ်ခဲ့လို့ပေါ့နော်အဲ့တော့ band ထဲမှာ erase all ရှိတယ်ဒီဒါဆိုရတယ်โอเคအဲ့ဒါဆိုရင်ဒီနားလေးပဲလုံးညီရဆိုတဲ့ကြောင့်ဒီအတိုင်းပဲ၄ခါဆွဲရပြီပေါ့အဲ့ဒါ right click duplicate ပြီးရင်ဒီအလံစိမ့်နေတာလုံးလုံးဆိုရင် advanced ထဲမှာ one click click ရှိရင်โอเคရမယ်ဒါဆွဲတော့ဆွဲသူလောက်သွားတော့ညံလို့မမြင်လိုက်တာပေါ့နော်အဲ့ဆိုရင်ဒီ step တစ်ခုနဲ့တစ်ခုပြောင်းသွားတဲ့ကြားမှာဗာထည့်ရမယ်ဆိုတော့ control waiting time ထည့်ပြီး wait 1 second ဒါ wait လိုက်ထည့်လိုက်မယ်အဲ့ဆိုရင်တော့တစ်ခုနဲ့တစ်ခုပြောင်းသွားတော့မြင်ရတယ် okay ပြရပါတော့အဲ့တော့အခုကဘာဒီ move step ကဘယ်လောက်သုံးထားလဲဆိုရင်ဒီမှာ1 2 3 4ခုသုံးထားအဲ့ဆိုရင်ဒါပုံစံတူကြီးပဲ၄ခါသုံးထားတယ်ဒါဘာသုံးရဆိုတော့ repeat ဆိုတဲ့ block သုံးရတယ်ဒါဆိုရင်ဒီကနေအောက်ကိုဆင်းဖြုတ်ချလိုက်မယ်ဒီဟာကိုထည့်မယ်အဲ့တော့အခုက student ဆွဲနေတာဆိုတော့ student ၄ခါလို့ဆိုတော့ okay ဒီမှာ 4 ဖြစ်သွားတယ်အဲ့ဆိုရင်ပြန်ရမ်းကြည့်โอเคအခု student တော့ပြီးသွားပြီပေါ့နော်အခုဘာလုပ်ချင်တာလဲဆိုရင်ဒီ student ကိုပဲဒီမျက်နှာပြင်မှာဒီ area မှာ3ခုလောက်ဆွဲချင်တာ3-4ခုလောက်ဆွဲချင်တာပေါ့နော်အဲ့တော့ကိုဆွဲမဲ့အရေးအတွက်တိုင်းဒီ code တွေကိုအစားဆုံးပြန်ရေးနေရပါမယ်အဲ့လိုမရေးချင်ဘူးအဲ့တော့ဒီအခုရေးထားတာက square အတွက် student အတွက်ဖြစ်ပါတယ်ဆိုတာကိုယ့်ဘာသာကိုသတ်မှတ်လိုက်ဒါသတ်မှတ်ထားလို့ရတယ်အဲ့တော့ဒီအတွက်ကိုသတ်မှတ်လိုက်မယ်ပေါ့နော်သတ်မှတ်မယ်ဆိုရင် my block ထဲသွားမယ် block မှာ make a block ရှိတယ်အဲ့မှာ block နဲ့အခုဘာအတွက် block လုပ်မှာဆို square အတွက် block လုပ်မှာ SQUARE square okay square အတွက်ရပြီနော်ဒီမှာဘာထည့်လို့ရဆို add an import number ကိုထည့် number တွေတက်စာသားတွေထည့်လို့ရတယ်စာသားတွေထည့်မယ်ဆိုဒီအဝိုင်းလေးစံပြအဝိုင်းလေးနောက် add an import boolean ထည့်လို့ရ boolean ဆိုတာက less than greater than and or အဲ့ဟာကိုequal အဲ့ဟာကိုequal ပါ less than greater than နောက် and or အဲ့ boolean ကိုအဲ့ဒီဟာထည့်လို့ရပါဘူးเนาะဒီအဲ့ဒီ label ဒါ label test only ပဲ okay အဲ့ဆိုဒါပြီးပေါ့เนาะပြီးသွားရင် okay လို့ပြောတယ် okay ဒါဆိုရတယ်ဒါဆိုရင်ဒီဟာလေးဖြုတ်လိုက်မယ် use all ထည့်မယ်ဒါလေးထည့်မယ်ဒီကဒီ square အတွက်သတ်မှတ်ထားတဲ့ code တွေဒါ student အတွက်သတ်မှတ်ထားတဲ့ code တွေအဲ့တော့ဒီ square ဆိုတဲ့ block ကိုနောက်ထပ် square တွေဆွဲချင်တိုင်းပြန်ပြီးတော့ခေါ်သုံးလိုက်အောင်မယ်ဒီလိုမျိုးအစားဆုံးရေးပြန်လို့တော့အဲ့တော့ခေါ်သုံးကြည့်အောင်ခေါ်သုံးကြည့်မယ်ဆိုရင်ဒီမှာ pen app ဒီမှာ pen down နဲ့ဆွဲထားကြတယ်မှာ pen app ပေါ့နော် pen app ပြီး erase all လာမယ်ပုံပြီးဖြစ်အောင်နောက်တစ်ခါဒီခဲတော့ဘယ်ကနေစပြီးဆွဲချင်တာပုံဘယ်ကနေစဆွဲဒီနားကနေစဆွဲချင်အဲ့ဒါဒီမှာထားလိုက်ပြီနေရာ1 23 motion နဲ့မှာ go to ရှိတယ်အားရှိတယ်ဒီမှာထားမယ်ဒီကနေပဲစဆွဲမယ်
ပြီးရင်ဒီအတဲ့အတိုင်းပဲဆွဲချင်တာအဲ့တော့ point interaction ကို90 degree ထားမယ်90 degree ထားမယ် okay 90 degree ထားမယ်ထားပြီးသွားလို့ရှိရင်ဒီ square ကိုနောက်တစ်ခါဆွဲချင်တယ်ဆိုရင်3ကဆွဲချင် okay 3ကဆွဲ control ရဲ့မှာ repeat 3က3အဲ့တော့ square ကို3ကဆွဲချင်တာဆိုဒီမှာ square အတွက်သတ်မှတ်ထားတယ်အဲ့တော့ mind block လို့တောင်းမယ် square ဆိုလို့ရှိတယ်ဒါကိုထည့်လိုက် okay ရမ်းကြည့်အောင်ဒီမှာဘာလို့လဲဆိုတော့ဒီမှာ event 1 green flag click ကိုထည့်ရပြီokay အဲ့ဒါဘာလို့လဲဆိုရင်ဒီ square အောက်မှာဘာမှမသတ်မှတ်ပေးရသေးလို့အဲ့ဒါကြောင့်ဒီမှာရွက်ထပ်ခါထည့်တာပတ်အဲ့ဒါဆိုလိုချင်တာကဒီတစ်ခွဲဆွဲပြီးသွားလို့ရှိရင်နောက်ဒီနည်းနည်းရွေ့သွားမယ်ရွေ့နောက်တစ်ညထပ်ဆွဲမယ်နောက်တစ်ညထပ်ဆွဲမယ်အဲ့လိုချင်အဲ့ဒါဆိုရင် motion ထဲမှာ move ကိုတရားထည့်မယ်ဘယ်လောက်ဒီဟာဆွဲပြီးသွားရင်ဘယ်လောက်ရွေ့စေချင်တာလဲဆိုရင်150ရွေ့စေချင်တယ်ပေါ့150 okay အဲ့ဒါရကြည့်အောင်โอเคဘာလို့ဒီ student တစ်ခုနဲ့တစ်ခုမှာဒီဟာတွေလာဆက်နေရလဲဆိုရင်ဒီနေရာမှာဘောပင်ကိုချပြီးတော့ပန် down လုပ်ပြီးတော့ပန် up လုပ်ခဲ့တယ်အဲ့တော့ဒီ student အတွက်သတ်မှတ်ထားတဲ့နေရာမှာပန် down မှထားခဲ့ရပန် up လုပ်ခဲ့ချပဲဆွဲခဲ့တာပြန်ပြီးတော့ပြန်မသိမ့်မိဘူးပေါ့နော်အဲ့ဒါဆိုရင်ပန် up ထည့်လိုက်အောင်လေပန် up ထည့်လိုက်အေးထည့်ရတယ်โอเคဒါကဆွဲပြီးသွားပါတော့ဒီ student ဒါ3ခု4ခုဆွဲလဲရတယ်ဒါပေမဲ့ဒီ area က3ခုစာတော့ပဲမြင်ရတော့3ခုပဲရအောင်ပေါ့နော်အဲ့တော့အခုကဒီပုံစံတူအရွယ်စားတူကိုဆွဲပြီးသွားအဲ့တော့ဒီဟာအရွယ်စားမတူတာဆွဲချင်တယ် student တော့ student ပဲ student ကိုစာအမျိုးမျိုးဆွဲချင်တယ်ဆိုလို့ရှိရင်သတ်မှတ်လို့ရတယ်အဲ့ဒါကိုသတ်မှတ်မယ်ဆိုရင် block ထဲကိုပြန်သွားမယ် make a block ထည့်နေမယ်အဲ့တော့ကိုယ့်ဘာသာကိုသတ်မှတ်လို့ရကိုကဘာအတွက်သတ်မှတ်ချင်လဲ square အတွက်သတ်မှတ်ချင်တယ်ဆိုပြီး AI square ပြီးရင်ဒီရောက်ထည့်မယ် add an input သူက number size အကြီးသေးကိုnumber နဲ့ပြောင်းမယ် number 50 100 150အဲ့လိုပြောင်းမှာဆိုတော့ဒီရောက်တော့ဒီချင်နေမယ် okay ဒါလည်းရတယ် okay ဒီနားမှာ number of test ကိုရတယ် number ထဲမှာ test ထဲမှာ number ပေါ့ number okay အဲ့ဆိုရတယ်အဲ့ဒါဆိုရင်ဒါလေးကိုထည့်မယ်ဒီလိုအခြေအနေမှာဒါကိုဒီဘက်ပြန်ပြစ်လိုက်လို့မရဘူးသုံးတော့ဘူးဘာလို့မရဘူးလဲဆိုရင်ဒီဘာလို့မရဘူးလဲဆိုရင်ဒီ square ဆိုတဲ့ variable ကိုဒီနားမှာလာသုံးထားသေးဒီနားမှာ block တစ်ခုပေါ့နော် sorry square ဆိုတဲ့ block ကိုဒီနားမှာလာသုံးထားတဲ့အတွက်ကြောင့်သူကသူ့ဖြတ်လို့မရသေးဘူးအဲ့ဒါဆိုရင်ဒီဟာကိုဒီခဏထားမယ်ဒီလိုတက်မယ်ဒီမှာ move အခုဒီ number ကိုထည့်လိုက်ရတယ်ဆို right click sorry ဒီဟာလေးကို new ဖိပြီးတော့ထည့်လိုက် okay အဲ့ဆိုရင်ဒါကိုကြိုက်ခုနကကြတော့ဒီနားမှာ100 step ရှိနေစဆွဲရ100 step တွေပဲဆွဲတာအဲ့တော့ site သေးနေတယ်ဆိုရင်ဒီနား site လေးနဲ့တီးလိုက်တာနဲ့ပြီးသွားမှာပေါ့အဲ့ဒါကြောင့်ဒီနေရာမှာ number ဆိုတဲ့ဒီ block လေးထည့်ထားပါတော့ okay အဲ့ဆိုရင်ဒီနားမှာပြန်တော့ဆိုတော့ဒါလေးဖယ်လိုက်တော့ဖယ်မယ်အဲ့ဒါလေးဖယ်လို့ရတယ် okay အဲ့ဆိုရင်ဆက်လုပ်မယ်ဆိုရင်ဒီနားမှာဒီအခုဒီ square ကိုဆွဲချင်တာဆို square ပဲယူလာဒီ square တော့ကဒီမှာကုန်နေရေးထားပြီးသား square ယူလာအောင်မယ်အဲ့ size ဘယ်လောက်နဲ့ဆွဲမှာလဲဒီထဲမှာ size ထည့်ပြီးကိုကြိုက်တဲ့ size ထည့်ပေါ့ပထမဆုံး50လောက်ဆွဲလိုက်မယ် okay ဆက်ကြည့်အောင် okay 50ပြောချင်တာဒီထဲမှာ50ဝင်သွားတာ50ပြီးရင်50ပြီးရင်85ဆွဲချင်တယ် size
85လောက်တက်လိုက် okay ဆက်ကြည့်အောင် okay ဘာလို့ဒီမှာထပ်သွားလဲဆိုရင်ဒီကြားမှာတော့ဒီတပုံဆွဲပြီးရင်ဒီဘက်လေးနည်းနည်းရွှေ့သွားမယ်တပုံဆွဲပြီးဒီဘက်နည်းနည်းရွှေ့သွားမယ်ဟာမထည့်ခဲ့ရွှေ့သွားမယ်ဘလော့ကိုထည့်ပြီးလိုက်ရွှေ့သွားမယ်ပေါ့ဒီကြားမှာထည့်မယ်ဘလော့ရွှေ့မှလည်းဆို150ရွှေ့ပြီးလိုက် okay run ကြည့်အောင် okay အဲ့ဒါဆိုရင်ပြီးရင်3ခုလောက်ဆွဲမယ်ဆိုတော့ဒီဟာထပ်ပြီးတော့ယူလာပေါ့ဒီ block ကိုယူလာဒီအဲ့ဆိုဂျားထဲမှာ move ထည့်အောင် move 150 square ကိုကြတော့100 50 85 100 side က50 85 100ပေါ့ဒီကိန်းကြည့်မယ်okay ဒီခဲရန်လေးကဒါပြီးသွားလို့ဒီမှာအဆုံးသတ်သွားပါတော့အဲ့တော့ဒီခဲရန်ကိုကိုကဒီမှာမကတ်နေစေချင်ဘူးဆိုရင်တော့ဒီ move ဆိုတဲ့ဟာလေးနည်းနည်းချက်ထည့်ခဲ့တယ်ပေါ့move 10 step လောက်ထားကြည့်လိုက်မယ်10 step မရသေး100 step 150 step နဲ့ထားလိုက်မယ်okay အဲ့ဆိုတော့ဒီလိုဒီ student လေးကိုမြင်ရပါတော့เนาะဒီခဲတန်းပြရောက်သွားပေါ့အဲ့တော့ဒီအဆုံးသတ်တဲ့နေရာမှာပဲရှိနေတယ်ဆိုတော့ဒီ move ကိုပြန်ဖြုတ်လိုက်တော့သူသုံးသွားတဲ့နေရာမှာပဲရှိနေတော့ okay stop ဒီတိုင်းဒီလောက်ဆိုတော့နားလည်မယ်ထင်ပါတယ်အခုက student ဆွဲတာပေါ့เนาะအဲ့တော့ဒီ block လေးတွေကိုပြန်ရှင်းပြအောင်မယ်ဆိုလို့ရှိရင်ဒီပထမဆုံးဒီ block ကကြတော့ define square မှာဒီက coordinate committee က number ကြ square ရဲ့ size ပေါ့အဲ့ဒါကိုကိုယ့်ဘာသာကိုသတ်မှတ်လိုက်တာဒီထဲမှာရှိတဲ့ coding လေးကကြတော့ square အတွက်ရေးထားတာဒီ move ပထမဆုံးရေးထားတာက100 step ဒီ step ကိုဆွဲမယ်ပြီးရင်အတည်တိုင်းသွားမယ်ပြီးရင်90 degree ပြန်ဆင်းမယ်အဲ့ဒီအတိုင်းကို၄ခါလုပ်လိုက်တော့ student ဖြစ်သွားအောင်အဲ့ဒီဓာကြီးက student မှာဆိုပြီးတော့ define square ဆိုတဲ့ဒီ block နဲ့သတ်မှတ်လိုက်တာ square ဆိုတာကိုသတ်မှတ်လိုက်တာပေါ့နော်အဲ့ဒါဆိုရင်နောက်ပိုင်း coding ရေးတဲ့အချိန်ကျရင်နောက်ပိုင်းဒီကျန်တဲ့ဒီ coding အတွက်ရေးတဲ့အချိန်ကျရင် square ဆိုတော့ဒီနား coding ကိုထပ်ခါရေးစရာမလိုတော့ဘူး square ဆိုတဲ့ block ကိုယူသုံးလိုက်တာနဲ့ပြီးသွားအဲ့တော့ဒီကကြတော့ဒါပုံ size အကြီးသေးဆွဲသွားတာအဲ့တော့ size အကြီးသေးဆွဲသွားတာဆိုတဲ့ကြောင့်ဒီနားမှာ square ဆိုတဲ့ square number ဆိုတဲ့ဟာ block ကိုဖန်တီးထားတဲ့ကြောင့် square number ဒီပေါ်နေဒီဟာပေါ်နေတာပေါ့နော်အဲ့တော့ square number ဒီထဲမှာကျတော့ number ပဲထည့်လို့ရတယ်အဲ့ဒါဆို size ကိုပြောနေတာဆိုတော့ size ကကျတော့ဒီကိုထည့်ခြင်းတဲ့ size ပေါ့နော်50ခုထည့်တာ50 75 100ထည့်ထားတယ်ဒါဆို size က50 85 100ပေါ့ပြီးတော့ဒီတစ်ခုနဲ့တစ်ခုကြားမှာဒီ step အကွာအဝေး150กว่าရဲ့ဒီဟာကြီး150กว่าပေါ့နော်ပြီးဒီဒါတွေအားလုံးဆွဲပြီးသွားရင်ပြန်ပြီးတော့အလံစိမ့်နေပြီးပြန်စားရတဲ့ညာဒီမှာအရင်ပထမဆွဲပြီးသားပုံတွေကိုဖြတ်သွားစေတဲ့အတွက်ကြောင့် erase all ပြီး plan up ဆိုတော့ဒီပုံပြန်လာဆွဲထားတာဆိုပြန် up လုပ်လိုက်မယ်လုပ်ပြီးသွားလို့ရှိရင်ဒီထဲတန်းh tempo -201 y tempo -223 ဆိုတဲ့နှက်ကိုဒီအစကိုပြန်ရောက်လာမယ်ရောက်ပြီးသွားလို့ရှိရင် square ပြန်ဆွဲမယ်square ပြန်ဆွဲမယ်ဆိုလို့ရှိရင်ဒီမှာပန်တောင်းရှိတယ်ပြန်ပြီးတော့ပေါ်ပြီးပြန်အောက်စာအုပ်မှာဆွဲသလိုပဲခဲအောက်ပြန်ရောက်ပါမယ်ရောက်သွားလို့ရှိရင်အဲဒီမှာ square ဆွဲမယ် size က50နဲ့ဆွဲမယ်ပြီးရင်150กว่าဝေးသွားမယ်နောက်က185ဆွဲမယ်နောက်150သွားမယ် square ဆွဲ okay လောက်ဆိုတော့နားလည်မယ်ထင်ပါတယ်ဒီချာနမူနာတော့ပြပါ student ပုံနမူနာဆွဲပြပါဘောเนาะအဲ့တော့ကိုဘာသာကိုထပ်ပြီးတော့ rectangle တောင်းမှ student နောက်မှ student ပြီး triangle
cycle okay အဲ့ဒါမျိုးဆွဲကြည့်ကြပါအားလုံးကျေးဇူးတင်ပါတယ်